ဆိုပြီးတော့เนาะလက်ရှိအချိန်ထက်အဲ့ဒီအချိန်မှတည်းကနှုံးပြီးသိဝေသာပြီးတော့ခရကုံဘုံတော်ဖို့ဒီဘုံတော်ပေါင်းနေရဲ့နှုံးနေပူဇော်ရအောင်အရဟံသတ္ထံယပိလေသာတို့မှာသေဝေတံရှင်းတော်မူ၏ဘဂဝန်ဘုရားသူကိုသိဝေရနိုင်ပြီးဒီတော်မှာยะหังเตไตตองะวิเอริโรมะมุเนภิธัมมานะตุตะมังคุโรหิพุทธะทุโหขันโรมุไตขะวิคะโรอัมมาตะพุทธะตะปิสาเลวะมะเนยาภิအလုံးစုံသောတရားတော်မြတ်တို့တရားမကူတရားဝဉာဏ်မြတ်ဖြင့်ကိုယ်တိုင်တတ်ခြင်းတည်းသိမြင်တော်မူနိုင်ပါ၏ထာတော်တဏ္ဍဘဂဝါတောသူဘုံတော်အနန္တဉာဏ်တော်အနန္တသဘောတော်အနန္တသာဓုဖြင့်ပြေလုံးသောမြတ်စွာဘုရားနမောယုတိမြတ်ဘုမန်ယုတိသိခောခြင်းသည်သာဓုဘဝေသူစေတ္တတိသိကြပါစေဘုရားသည်တတ်တာလို့ပြောင်းထိုင်တာเนาะသူနိုင်ဒီမလေးခွေတိုင်တို့ဘာမကျန်တာပြန်ပေါ်လိုက်ပါเนาะဒီတိပဏ္ဏတရားပြည့်တဲ့အကြောင်းကိုတို့ထပ်တရားအောင်เนาะဒီတိပဏ္ဏတရားလည်းပဲဒီကိုဝေဒနာသိတယ်မာလေးပြခုပဲလေလို့မာဒီဆရာဘုရားကြီးကသင်္ကန်းစီထားတာနော်အာယံဝိပဿနာတိပဋ္ဌာန်ရေပြီးတော့ဝေဒနာဝိပဿနာသိတာဝိပဿနာဓမ္မဝိပဿနာဆိုဒီမှာလဲဘုန်းကြီးတို့ဆရာကြီးတွေအမိရှိတယ်အရှုခံခန္ဓာ၅ပါးကိုပဲလေးပဲလက်ပြီးတော့ပုံတဲ့သဘောတဲ့ဟောထားတာပါလို့မှတ်ကြနော်ရရှုရမှာကတော့တခြားလားခန္ဓာ၅ပါးလားနေတဲ့အပေါ်ရှုစရာရှိလို့လားဟုတ်ဘူးတတ်သွားတယ်မှာဓာရဗနဲ့ပါတယ်လေ၆ပါးမှာအောင်တိုက်တဲ့အခါဖြစ်တာတခြားလားခန္ဓာ၅ပါးလားဟုတ်ကဲ့ဒါပဲရှုရမှာနော်အောင်ပြီးတော့အရှုတဲ့အခါမသိမှန်တရားဘာကြောင့်ဒီရှာရည်တွေဖျားဟောတိုင်းနဲ့ကျင့်သုံးမှုတိုက်သုံးတယ်လဲဆိုတာပေကင်းရှင်ပန်းတို့ကဘုံကြီးရတယ်เนาะပေကင်းရှင်ပန်းเนี่ยရတယ်အမူရာတိုင်းမှာရှုမှတ်တတ်ဖို့သင်တာပါတယ်လို့မှတ်ပါအမူရာတိုင်းမှာဒါနာဒီကားပြောသေးရှိပါတာအံ့ဩရတယ်ဟောအမူရာကိုရေးကြည့်တော့22မျိုးတောင်ရှိတယ်တန်ရတာလှမ်းဆွဲပါတယ်သွားဆွဲပါတယ်ရှေ့ကြည့်ကြည့်တာတော့ပြန်လဲတော့အဆုံးပါပဲသံဃာစကားပြောတဲ့ပါလာလို့အံ့ဩတာစကားပြောတဲ့မှာပြိပဒံဘယ်လိုရှိမလဲဆိုတော့ပေါ်မလာဘူးလားပေါ်လာတာအဲအဲ့ဒါသင်ပြီးချင်တာနော်စကားပြောတဲ့အခါမှာလည်းဘုရားကဘုရားရှင်တော့အမြဲတမ်းဝိမုတ်တည်နေမနေနိုင်ပါဘူးဘုရားရှင်ကတရားဟောရင်စကားပြောရင်လည်းပုံဝင်စားနေပဲလို့ဒါမှရှိနော်ဘုရားအဲ့လောက်တော့မလုပ်နိုင်ပါမဟုတ်ဘူးဒါဘုရားအရာဘူးအဖုံးကဘာလို့မလဲဆိုရင်အဲ့ပရိသတ်တို့ကအစင်းလေးကိုစကားပြောတဲ့မှာအကင်းပါရမယ်လို့မှတ်ကြပါ
အစဉ်အစဉ်ရှိတယ်เนาะဘဝိဒနာတော့ဒီသိပ္ပံပတ်သက်လို့เนาะခုဖြစ်စေဣသဗံကာလအာလုံးမှာငယ်ဘာသာဘာရှိမနေဘူးလားအဲအောင်တိုက်တာလည်းပဲအဟောင်းကအတက်တက်လားအဲ့ကလည်းအဟောင်းသာတည်တည်လားကဲတိတဲ့သဘောခန္ဓာ၅ပါးလည်းအဟောင်းသာတည်တည်လားသူပရိယနှ่ายရမယ်နော်ငါးဒရတိုက်ပြီးမနောဒရပွင့်အောင်လောင်းမနေဘူးလားအဲဆက်တွေ့တဲ့နေရာလေးမှာဒီအဆက်ရှိဘာအဆက်လဲတဏှာအဆက်ပြန်ပြောပါဦးဟုတ်ပြီအဲ့တဏှာအဆက်လေးဆက်ပုံလေးအငင်းပါပါနဲ့နေရမှာတရားမှတ်ကြပါနာဖို့လို့ပြည့်စုံသူပြောမှန်းနားလည်းအဲအရှင်တော့ဖျက်တဲ့တုန်းကတော့ဒီတန်ခါးလိုက်တာမထေရဲ့သူကျောင်းနေပုံကြီးလေးဖြစ်စဉ်အဲသူ့ပြည့်စုံဆရာကြီးကဦးလေးလဲတော်တယ်မြို့မှနေတဲ့ယဟန္တာကြီးအဲတော့နေပြီးတော့ရကန်းရှင်ကမနကောင်းတဲ့သင်္ကန်းချုပ်ဖို့ပိဿာရသင်္ကန်းချုပ်ပြီးတဲ့အခါမှာတန်မိုးကြီးလို့တဲ့ဦးကြီးတော်တဲ့တော်အမစ်စလဲတော်တဲ့မြို့ကဆရာကြီးကိုလာပြီးတော့သင်္ကန်းလာလှူတာတဲ့သင်္ကန်းလာပြီးတော့လှူတာနော်အဲလှူတဲ့အခါကျတော့သူ့ကိုပြန်စွန့်တယ်ဟောလဲအလဲလဲကြီးမင်းမဲ့တော့မှာတော့လို့ပြန်စွန့်တော့သူစိတ်မကောင်းဘူးတဲ့ဒါမပြောရဲဘူးတဲ့အဲ့မှာရက်ခတ်ပေးနေနေတဲ့သင်္ကန်းလေးတဲ့အင်းဒီသင်္ကန်းကတန်မိုးကြီးတဲ့ရောင်းလိုက်ရင်ဝေရမယ်ရောင်းလိုက်ပါရမှာလေဘာစင်သာမနောမန္တသူငါပေါ်တဲ့အပြင်ငါတင်ငန်းလို့ထင်ပြီးပြီးတော့တင်ငန်းနေပြီးတော့ရောင်းလိုက်တဲ့ပုံနဲ့ဝေပေါ်မလာဘူးလားဆက်ဆက်ပုံနဲ့ခဲခန့်နော်တဖရမနောမန္တတဏှာရှိတဲ့ပုဂ္ဂိုလ်များဒီမနောမန္တပေါ်တဲ့ခန္ဓာကအမှိုက်မီးလို့ပဲအမှိုက်မီးလို့ပဲအမှိုက်မီးဒီစက္ကူလေးရနေပြည့်ပဲသူကူကူကူသွားတယ်ပရမတ်ပေါ်လာတာသင်္ကန်းတော့ရောင်းလိုက်ရင်သူကွင်ချနိုင်ပြီတော့ဝေရရလာတယ်အဲ့ဒါကူသွားပြီနော်အဲ့ဒါဝင်ရတော့တခါဗတ်ဆက်လုံးလဲဆိုတခါစိတ်ဝင်မယ်တဲ့အခြားပုံပုံတော့ဆက်ဆက်ပုံချုပ်ဆက်ပုံတွေကစိတ်တွေဝင်မယ်တဲ့ဒါစိတ်တွေရတော့တခါတကောင်းတကောင်းသူကပွားပွားလာပြီတော့စိတ်တို့ရောင်းချတာစိတ်တည်းဖြစ်သွားတယ်။ဘာဖြစ်သွားလဲစိတ်တည်းအဲ့တော့စိတ်တည်းဖြစ်တော့ငွေရအများကြီးရလာပြီ။ဗာဆက်လုံးဝင်ဆိုတော့အခါထပ်ဖွဲ့ရပြန်တာပဲ။ဒါနဲ့အဆက်ကိုပြောနေတာနော်။အဲ့တော့ငွေများတော့ဟာကျောင်းဆောင်လူမဲလို့ဒါနဲ့တထင်းခင်းမလို့မပါဘူးနော်။မိမယူမဲဘာလို့မလဲ။ပါဖတ်နေတဲ့စဉ်းစားရအောင်ဘယ်တော့ကြိုက်ထားလဲမသိဘူးလို့เนาะအဲမိမယူပြီးတော့ရက်ခံနေနေပဲဆယ်လားကြီးကလေးပါရကုန်ရောမိမယူတဲ့ကလေးပါရတယ်ကလေးပုံမှန်ပေါ်လာတယ်တခါစိတ်ကိုရင်ထားတဲ့ထိုးလုံးကဟာဒီဘောသူများကြီးသွားတာကြည့်ထားတယ်အဲဒီနေ့မှကလေးနဲ့မိမနဲ့ဘုန်းကြီးတော်လာပြီးတော့ဖူးမယ်တဲ့စိတ်ကိုရင်တော့နွားရင်လေးတွေဝယ်ပြီးနေဘာလဲဝယ်ဝယ်ပြီးနေပြီရဲ့အဲ့တော့တေဘာမမိမနဲ့ကလေးချင်းနွားနှကောင်ပေါင်းပြီးတော့လာတော့စဉ်းစားအတွင်းနေရဆက်ရတယ်နည်းနည်းများတယ်လေရုပ်ရှင်လောကဆိုရင်ပလင်ခွက်ရက်ခွက်ကများတာနွားပြေးတာလည်းပုံပေါ်ရသေးတယ်ကျိုးလည်းခင်ရသေးတယ်တရားလည်းခင်ရသေးတယ်မိမလည်းပုံပေါ်ကလေးလည်းပုံပေါ်ဘိန်းလည်းတာလည်းပါသေးတယ်ဆိုတော့နည်းနည်းများမှာလားဘူးလားအဲ့တော့ဆက်တာများလာတော့မနောကံမြန်မှာအရှင်ဟူကအာကောင်းမလားဟုတ်လားအဲ့ဒါတဏှာဥပါဒံကံတဏှာဥပါဒံကံသူပါလားနော်အဲ့မှာရက်ခန့်နေနဲ့လက်ကနရံဖြစ်ပြီရက်တော်ကမဖြစ်ပါနဲ့နရံဖြစ်တယ်နဲ့ပိုးများလာတယ်ဘာမောက်တယ်နော်ပိုးများလာပြီးတော့တင်းလာပြီအဲ့မှာကုသကုနဲ့ကအရှင်ပြောမကူဘူးအဲ့ရဂျိုင်းဆောင်လိုက်တာကလေးလွတ်ကြပြီလက်အောင်ရောက်ပြီးနင်းပြီးတော့ဒေါသပြီးမိမောင်ရက်နေတာဥရောကောင်သွားချပါလေတိတယ်ချင်းဒါမှတားလို့မပြီးလိုက်ဘူးဩမိမရက်တာပြီးအောင်ပြီးပဲငါ့ကိုရက်ရမလားဟုတ်
เสียบีรอยดองชาบีรอก็ไปใจบัวฮะไล่ขอยาหรือไล่ขอกายบีรอพยายามพูดไล่ดอเนี่ยตัวตัวได้ไปเส้นหน้าบีไล่ยาละพอพยายามบีรอเส้นหน้าเนี่ยอุ้ยเราตอนเราตีเนี่ยพยายามพูดดีมาเนี่ยมันยาเยอะเราเนี่ยเนาะแค่แต่บริษัทเดียร์ทุเรศมาเต็งงานจ้าพยายามพยายามจ้าเต็งงานเลยจ้าอีกอย่างเราสมมติอุ้ยเราเก่าเจ้าดีใช้เดียวกว่าเจ้ามาละเนี่ยอ่าเสร็จเสร็จไปทุกสัมมูลอยู่ตัวแก้ไขอ่ะล่ะตัวสึกุลันยาวเนี่ยสกานันใหม่ชื่อสึกุลันยาวสกานันยาวเปลี่ยนเยอะป่าวสึกุลันยาวสกานันสัสสัมปงจริงๆนะปงนี้ปงสึกุลันสัสสัมปงพั่วล่ะตตนะสังฆานี่ก็โดเสร็จแล้วเองอุปาทานเพลลายเองตะบงทับพอแล้วเองเสร็จแล้วเองเนี่ยดูตั้วนี่ล่ะปรมัตติงานသင်္ကန်းငါသင်္ကန်းသူသင်္ကန်းလို့ခင်တာကူကဌာနဆက်ကဆက်မနေဘူးလားပြင်ပြခွင်းချလာပေါ့နော်သင်္ကန်းကိုရောင်းလိုက်မယ်ငွေစားရမယ်ဆိုတော့ခွင်းချလာဌာနဆက်ပဲဟုတ်ပေါ့လားပြင်တာချုပ်ဆက်ပြန်တယ်ငွေရနေပြီးတော့ပြင်စိတ်ပုံပေါ်တာကဘယ်လိုလက်ချက်လဲဌာနငွေရနေစိတ်ပြောင်းတော့ပုံပေါ်ပေးတာအဲ့မှာအင်အားတခုကအဲ့မှာဖွဲ့တဲ့တက်တခုကိုဘုရားကဌာနလို့ခေါ်တာဟုတ်ပေါ့လားအဲ့ဆုံးဆက်တာနော်ငါငွေရည်ငါစိတ်ကိုဆုံးဆက်ပြတာကတဏအဆင့်လို့ဖရာနမပေးပါလေဟိုကတော့စကားပြောတာပြောဘူးအတွေ့ရတဲ့စကားပြောဘူးတော့အောင်းစရာကဒီငါငွေရည်ငါစိတ်ဖြစ်အောင်ဆိုဆုံးဆက်ပြတာအောင်းစရာကောင်းတာအဲ့ဒါတဏပဲဒီတော့ဖရာဟောတာဟုတ်ပေါ့လားအဲ့သူကြည့်ရင်ဥပါဒံကံတမ်းမပါဘူးလားအတားညံမလာရင်အဲ့တော့သိဉာဏ်တာနော်အဲ့တော့စိတ်ပိုင်ခြင်းဖြစ်တယ်လို့တွေးလိုက်တာနဲ့အရှင်ဘုံပြောင်းမသွားဘူးလားပြင်းနေတာတတော်ကနှစ်ကောင်းတဲ့စိတ်တည်းဖြစ်ဝင်ရင်အများကြီးရတဲ့ပုံပေါ်တာလည်းပဲအံ့ဩစရာချုပ်ဆက်ပေးတာပဲဒီတော့ပေါ့လားနားလည်တယ်နော်ပြင်းပြင်းတခါအိမ်တော်ကြည့်တဲ့ပုံပေါ်တယ်ကလေးမွေးတဲ့ကလေးရတဲ့ပုံပေါ်တယ်လဲဝင်ပြီးဆဲနေလာတဲ့ပုံတွေပေါ်တယ်ဆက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 ်သွားတာဒီနံပါတ်3ပဲပဲလေတဏှာဥပါဒကံဟုတ်ပါတော့အဲ့ဒါဘုန်းတော်ကစကားပြောစဲမှာမှတ်ထားပါအကင်းပါမှာကပြောရင်းနဲ့ဒီအတိတ်ကလေးတွေပုံတွေကလေးတွေစကားစကားဖော်ဖော်ပေးတယ်အဲဖော်တာလေးတွေကိုဘယ်အပေးတဲ့ဉာဏ်နဲ့သူကြည့်ရတာဒီဟာကိုစကားလုံးလုံးဖြစ်နေနှလုံးသွင်းနိုင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားလို့ကြည့်ရမှာဟုတ်ပါတော့ဥပမာဘုန်းကြီးစတင်မယ်ကဲနော်ဘာဖြစ်ရင်ကိုစီဝါရဲ့အရှင်ကောင်းရလားလို့မေးလိုက်မယ်ပြည်ရပေါ်မလာဘူးလားအဲကောင်းမကောင်းကြီးကြီးလေးပေါ်မလာဘူးလားအဲဆက်ပြီးနှလုံးလို့ရှိရင်ကုသိုလ်ဖြစ်မယ်ဆိုရင်တော့တော့ရဲ့ပုံမဲ့ဆိုရင်အဲ့ဒါဆက်မလာရဘူးတော့ပေါ့လားနားလည်တယ်နော်မှတ်ဖြင့်လူရဲသွားတာကားရီကျက်သလားလို့မေးလိုက်ရင်ပေါ်မလာဘူးလားအဲ့ဆက်လိုက်လို့ရှိရင်လည်းကုသိုလ်ဖြစ်ရင်တော့ရဲ့မဖြစ်ရင်မလိုက်ရဘူးအဲ့ကရကြက်လိုက်တာဗျာအစစ်တက်တယ်စီကံမရှိကြလို့လောက်ပြီဆိုတော့ကဲအချိန်လေးကောင်းနေလားဟုတ်တယ်တိုင်ပြီးရဘလို့ပါဆိုရင်ဆုတ်ကုန်ပြီဒါဆိုရင်ပြဿနာစဆက်လိုက်တဲ့နယ်ကိုတည်ရမယ်ရှေ့မှာဆက်လိုက်လို့ရှိရင်တော့အကုသိုလ်ဖြစ်တော့မယ်ဆိုရင်တော့မရတည်ဘူးလားဟုတ်တယ်အဲ့လိုတရားကြွတဲ့မှာလမ်းကြောင်းလေးကြီးကရှေ့မှာအန်နေရှိရင်လေ၊ကြွေသွားရမယ်၊ဖြတ်ရင်ဖြတ်ပလိုက်ရမယ်။ဟောပေါ့လား။တရားကြွရင်လည်းပဲသူကကုသိုလ်ဖြစ်အောင်ပဲသွား။ဘလို့အဲ့ရင်သူကဖြတ်ပလိုက်တော့တဏ္ဍာကဖြတ်ပလိုက်တော့ပေါ့။ဟောပေါ့နော်။နားလည်မယ်နော်။အညာမှာအညာမှာမဟုတ်တော့အောက်ဘက်မှာအကြောင်းပြောပါနော်။အညာမှာလည်းတရားဖြစ်မှုပါလေ။ကဲအညာရင်စကြမယ်နော်။တို့ရှင်မင်းတောင်မှာသွားပြီးတရားသွားတော့သူကဒီဟိုတော့ကအမှန်ဟောင်းကြီးတဲ့တယောက်ပေါ့ဥဒ္ဓပိတဲ့သူကလည်းအသက်ကြီးတော့ငါတရားကျင့်မယ်ပြီးတော့မတောင်းမှကြောက်ကိုယ်လေးထွင်ထိုင်ပြီးတော့တရားလာအားထုတ်နတ်ဘုန်းကိုတင်ကြတော့ပြင်ပေးပါဆိုတော့တပည့်ကပြင်ပေးအဲတောင်းမှမထွက်သွားပြီးတော့နေ့စဉ်တရားပေးညနေဆောင်လဲဆရာဟောပေးအဲပေးနဲ့အင်းတပည့်ကညံထိုင်နေဖရာတဲ့တကယ်ချင်းညီခေါ်အောင်မဖရာအတငယ်နှစ်ယောက်တော့လမ်းခေါ်ဝိုင်းပြီးတော့မှတ်ကြဆွေးနွေးကြပါတော့အဲ့ဒီကဥသောမင်းဆိုတဲ့ဆရာကြီးက
တဲ့ညံကောင်းတယ်ဒါအဲ့ဒါအသက်60ဝန်းကျင်ညံထက်တယ်နိုင်ငံရေးလည်းအမှန်ကျွမ်းကျင်တယ်ဒီတပြက်ပြင်ကိုစဆိုင်ပြုပြီးတော့လုပ်ငန်းလည်းကောင်းတယ်နိုင်ငံရေးသမားကြီးပါအဲ့ဒါစကားပြောလဲလေပတ်တယ်အဲ့ဒါတရားလာတာကတော့အခုဒီနေ့တင်ငန်းတာပေါ့နော်စကားပြောရင်လည်းတရားအထုံကြီးကိုရတင်ငန်းတာဟုတ်တင်ရင်တော့အတိပ္ပံတင်ရင်တော့တရားကျွင်တတိပ္ပံရှိဖို့နော်တင်ရင်တော့အပြာဝမစရင်မှတ်တမ်းလေးလောက်ထားတယ်။ဒါဘုံကြီးကြည့်ပြီးတော့အပြာဝမစရင်အဝင်ထွက်ပေါ့စကားအဝင်ထွက်ခေါ်တယ်။ဘုံရစကားပြင်တရားစပြင်ကောင်းမလဲဆိုတာအကင်းပတဲ့ပုဂ္ဂိုလ်ကဝင်ထွက်တော်တယ်။ဘုံကြီးလိုက်တယ်သူကအစ်စ်မြင်တယ်။ဟောတဲ့ရံကုန်မှာတဲ့ဖေရောဖျားကြီးရှိတယ်နော်တဲ့ဟုတ်တယ်လို့ဖခင်ကြီးအောက်မှာဗျာတဲ့ဒီလှိုင်းတော့လှိုင်းကောင်းကြီးရှိတယ်ပြောတာကြားတယ်ဗျာတဲ့ဌာမနာတိုက်မှာလှိုင်းကောင်းကြီးရှိတယ်ပြောတာကြားတယ်ဗျာတဲ့ဟုတ်ပါဘောလို့အင်းတဲ့ဒီတောင်ကြီးမှာလည်းဗျာတဲ့အောက်မှာလှိုင်းကောင်းကြီးရှိတယ်ပြောတယ်ဗျာတဲ့ဟုတ်ပါဘောလို့အင်းလေနှစ်ပေါင်း2500ကျော်ဆိုတော့ဟုတ်ပါပါတဲ့ဖခင်ကတဲ့နေဘောသားတဲ့ဖခင်ကလည်းအဲ့ဒါငါရပြဘုရားကိုဒီနိဗ္ဗာန်တဲ့ဆိုတော့ပုသ္တရာများတော့ထွက်ထွက်လာတာဟုတ်နိဗ္ဗာန်တဲ့ဆိုပြီးတော့အဲနိဗ္ဗာန်ပြောရင်လည်းသူ့တွေ့ထဲမှာတရားအပြည့်မရှိဘူးလေအဲဘုရားကျောင်းဆက်ပြီးမှာမဟုတ်ဘူးနိဗ္ဗာန်မှာတဲ့ဧဝရတောင်ကြီးကနိဗ္ဗာန်မှာရှိတာဗျာတဲ့အဲဒါကြောင့်ပြောင်းမလာဘူးလားဘုရားမဟုတ်တော့ဘူးနော်အဲ့တောင်ကြီးကနှင်းခဲတယ်ဗျာဆိုတော့ကဲတရားကျောင်းနဲ့ဆိုင်နေလားဒါဘေးကတကယ်ကထိုင်ပြီးတော့ထုံးကြိမ်တာအခုတော့မရှိတော့ပါဘူး။ဘုရားလည်းမရှိကြတော့ဘူး။ခင်ဗျားနဲ့အဲ့လိုနိုင်ငံမှာလည်းနှင်းခဲ့တာရှိပါဗျာတဲ့။ကချင်ပြည်နယ်ဟုတ်တောင်တောင်မှာအေးလှဲ့ပြီးဟုတ်တယ်ဟုတ်တယ်ဟုတ်တယ်တဲ့။ပြီးလိုက်ပြီးတော့ခါအေးကြောင့်တော့လောပါဗျာတဲ့။ကြောက်စင်းတော့ကြီးပေါ်တာဗျာတဲ့။အဲပြီးတော့ဖုန်းကကြီးနေတယ်မပြောတော့ဘူး။အေးကအဲ့လိုပါဗျာတဲ့စက်သားကြီးတဲ့။အဲငငယ်ရေပါကုန်တာပေါ့တိုင်ဝဲနေဖြစ်ကုန်တာပါပေါ့ဖတ်မပြောရင်ဟင်းတော့ဖုန်းလက်ကြီးလက်ကင်းပါလေဟဲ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 ဟိုရဲ့အတ္တလေးအတ္တကိုယ်နိုင်ငံဖြစ်တဲ့စိတ်မကောင်းဘူးလေဖုန်းပြန်ပတ်တယ်သူအဖမမပြောသေးဘူးတရားဝဲစားမှအမအစင်လေးကိုရှင်းပြတယ်ဒီအလဲပဲနော်ဒီခုပြည့်စဲပြည့်စုံကာလဆိုတာဒီဖះဟောတဲ့တည်းဒီပြန်ထွက်ပါဘူးနဲ့တူအွက်แท้ပုံแท้ဟဲ့လားပြောရဲဆိုရဲမှလည်းနဲ့တူအွက်แท้မှအကုန်ရှိတယ်ဒီလိုပဲညံစားရမှာเนาะဘုန်းကြီးမြင်လိုက်တော့ဟာမနောဒီပေါ်တော့သူကတတ်တော်ထင်မှတော့ညံမလိုက်ပါလေဒါတဏပါရတိရပါပြီเนาะအဲဘုန်းကြီးစကားပြောမှဆိုတော့ခွင်ချရတယ်ခွင်ချတယ်ကသူကဘာသာရေးနဲ့ပြောရမှာဆိုတော့ရှင်ုံဖះကြီးကိုပေါ်လာတာဒါတဏအဆက်ပဲเนาะဖွက်လိုက်တာဖုန်းမြင်တယ်ပြောပြနေတရားစီမှာဖွင့်နိုင်တဲ့အားရှိတယ်။ပြီးတော့မှဘုရားကြီးရဲ့လှိုင်ကောင်းတခါထပ်ဖွဲ့။မိန်မောင်က400လောက်ပြည့်တဲ့ရွှေမင်းတောင်ပြန်ရောက်တာဒီတခါလှိုင်ကောင်းရှိတယ်ပြောဆက်ဆက်ပုံနော်။နောက်နှစ်ပေါင်း2500လောက်ပြောပြတာ။ဘုရားပွင့်နေတာကိုပုံပေါ်ပြီးတော့မှဘုရားကဒီဘောမှာဒီဘောသားဆိုတဲ့ပေါ်လာတယ်။ဘာကြီးကတက်တည်ပေါ်လာတာနော်။ဆက်ပြေးတာ။ဒီထဲမှာအာသဝတမှုရောအဝိဇ္ဇာအကျင့်များလာလုံးသွင်းထားတဲ့ဟာတတိကိမ့်မနေဘူးလားအင်းဒါတတိဆိုတော့ကဲတွေးတိုင်းတွေးတိုင်းအဲ့ဒီကိစ္စမပေါ်ဘူးလားဟုတ်တယ်ငငယ်သမားတွေဘုရားများလာဆိုတော့ဆက်ဆက်တက်တာဟုတ်ပေါ်လာတာเนาะအဲ့ဒါလေဘုရားအောက်မှာတဏှာရှိတာချုပ်ဆက်တာပဲပေါ့ဟုတ်ပေါ့လားဒါကဆက်ဆက်เนาะအဲ့ပြီးတော့မှတခါဒီဘောသားဆိုတော့ဘုရားရှင်ရဲ့ဇတ်တော်ရဲ့အကြောင်းအံရအကြောင်းဖတ်မထားတော့သူမပေါ်လာဘူးဒီပြောကြံမရှိတော့ဒါရတောင်ရောက်သွားရောအဲ့တော့ညနှင်းခဲတာရောက်တော့မှဒီဘက်တောင်မှဒီဘက်နှင်းခဲတာပေါ်တော့အကြောင်းစင်းတော့ပေါ်သွားရောနေရေးသမားစီဝေးသမားဟုတ်အဲလမ်းကြောင်းပြောင်းမသွားဘူးလားဓမ္မတာပြောရင်ပြောရင်ကိုလမ်းကြောင်းเนี่ยဘယ်ရောက်သွားပြီလဲဆိုအခက်ခတ်ရတာဟုတ်ပေါ့လားအဲ့ဒါတတိပဋ္ဌာန်နဲ့ထည့်ရမယ်ဒါလည်းစကားတစ်ခုပြောရင်နားထောင်တဲ့တန်နဲ့ဒီပုဂ္ဂိုလ်ဒီသူတန်တယ်မှာတရားတက်ပြီညံ့တာကောင်းတာကိုမှန်းလို့ရတယ်ကိုယ့်ကိုယ်လည်းမှန်းတတ်ရမယ်။ဟောပါ့မလား။နားလည်တယ်နော်။အရင်ဖျားရှင်ကုန်းနေဖျားရှင်။ဒါကြောင့်ပြောင်းတတ်တယ်ပဲလေ။အဲ့ကြောင့်ပြောတော့
အဲ့ညာမှာပါပဲအဲ့မှာပြောရှင်တွေတရားနာတရားနာရင်လည်းအဲအမျိုးမျိုးရေးတဲ့ဟုတ်တယ်တိလိုက်ရှင်ကဒေဂုဏ်ညောင်းနေပေါ်တာအမှန်တဲ့သမီးလေးတဲ့ဟိုတနေ့ရတဲ့ခေါင်းပြကြီးတာအောင်ဖျားရှင်ကိုနေနေတဲ့အစိမ့်နေရတာရှင်ကိုနေတာဆုံးခံထွက်သွားတာဆုံးခံထွက်ရင်တွင်တဲ့အိမ်တည်းကခွတ်ထွက်လိုက်မှာဒီကြာကြီးဖျားပြန်ရောက်ရှိကုန်တတိယဖျားရှင်ပြန်ရောက်လာတာဆက်ပြီးဆုံးခံထွက်တာတိမ်မီဆုံးခံပြီးခွတ်ထွက်လိုက်မှာလန့်သွားမှာငါဖျားရှင်ကိုနေတော့ပြန်စည်းရလာဆိုတော့စိတ်ကူးနိုင်အောင်ရှိတယ်ဒီသာပေါ့မလားအဲ့ဒါကိုလို့ကအကဲခတ်ရမှာအဲ့ဒါမလားတရားပြောရင်လည်းပဲဒီအစားရောက်ပြီးတော့ကဲခတ်ပြီးတော့ဒီသားကြောင့်ကတော့ရှေ့မှာအကုသိုလ်ဖြစ်တော့မယ်ဆိုရင်ရှေ့ဆက်ရမှာလားဖြတ်ရမှာလားသာပေါ့တယ်နော်ဒီထားကြပါအစကားပြောရင်ဘုရားလည်းစကားပြောတော့ဘုရားကဤပြီးခဲ့သေးတယ်အလိုနည်းတဲ့စကားရောင်ရဲမဲ့စကားအထာနော်တမကနဲ့ရှင်တဲ့စကားကြီးမဲ့ဖို့နဲ့ရှင်တဲ့စကားတွေပဲသုံးပါတော့ပေါ့လေစကားတော်ဘုရားလမ်းကြောင်းတွေယူပေးတယ်တော့ပေါ့ကြလားဒါမင်းတတိပဌာန်ဒီမှာစကားပြောခြင်းမပါဘူးလားပါတယ်တော့ထင်အားလျှောက်ပြီးတော့ပုံပေါ်တိုင်းလိုက်နေမယ်ဆိုရင်တတိရှိပါမလားဓမ္မတတိမလာဘူးနော်ညမလားတော့အောက်ဖက်မှာတခါလောဘထိုင်းဒီစကားတွေဒီတရားကိုသိတဲ့အခါမှာကျောင်းမှာကိုရင်းတော်မှာရှိတာကအပ္ပယိခါလုပ်နေပြီးတော့တောင်ရလည်းလုပ်တာကရခိုင်ကြီးရဲ့ဥမြဆက်အဖိုးကြီးရဲ့ရာရဥသံမောင်ဒါရဥသံမြေရဲ့သူကအဓိကဥသံမောင်ရောက်တဲ့နေ့ကပြောခဲ့တဲ့ဘုံကနေတဲ့ပုဂ္ဂိုလ်နော်အဲ့တော့အမနဲ့ကျတော့ဘုန်းကြီးကဒီတရားကိုဆက်တင်နေတော့အာသကားလေးစလိုက်တယ်စပြီးဘုန်းကြီးကစာရွက်လေးနဲ့အမေကိုမှတ်ထားတာကျိုးလေးမှာဘုန်းကြီးကစပြီးတော့တရားလိုကြီးတယ်များလေးပြထားတယ်။ဒါရေလို့ဘုရားတရားကအခုမှပါများရင်းနေတယ်အနည်းဆုံးတော့ပထမဇန်တတိတောင်ပါတယ်လို့စလိုက်တယ်။ဆက်ကျင်လို့ရှိရင်လင်းသမားဇန်တိအောင်ရနိုင်တယ်လို့အရိယအပင်ရန်တဲ့ပတ်သက်တဲ့တွေ့ပြီးရနိုင်တယ်လို့တရားစပြလိုက်တယ်။ဆက်တော့ဘုန်းကြီးကစိတ်တိုင်းခဲပြီးတော့အင်းဟုတ်တယ်ဗျာတဲ့ဒီနားမှာတဲ့ဘုရင်တက်ကမွေးရပါအကြမ်းမြင်ရတယ်ဗျာခိခါတာတရားလုံးစားတာနော်အဲ့ကရင်တက်အကြမ်းမြင်ရတာပါပြီးတော့ဆက်ဆက်ပေါ်လာတယ်ဒါတဏ္ဍဆက်ပဲနော်အဲ့ပြီးတော့ဒီကအဲ့ကရင်ကဗျာတောင်ကျောင်းဘုရားကျေတော့သူ့ပါတယ်ကဲကိုသိတဲ့တောင်ကျောင်းငားမိုင်တော့ဝေးတယ်အဲ့ဘုရားနာမည်ကအောင်းလုံးမခေါ်တာဗျာတဲ့ဘုရားဆက်ဆက်ပြီးပါတရားနေခင်တော့တောင်းကြောင်းဖရာတော့ဖရာတည်းမြတ်တိပြတာအဲ့ဖရာနေတာကသူစစ်ပြင်းငိမ့်ပါကြသူအေးပါတော့အောင်းတော်မူဆိုပြီးတော့စစ်သားတွေကခုနှစ်ရက်နေအပိတေတာဖရာဆိုတော့စစ်သားဖရာတည်းရေးထားတယ်နောက်ပြီးတော့မှတခါအဲ့တော့ကတော့အထီးကုံဖြစ်တာတွေဘူးအဲ့ဒါကြောင့်ထီးကုံဖြစ်သူဟာတဲ့ပြေးလဲသွားလဲရတာဆိုပြောက်ကပြောအဲဒီကကျွန်တော်ကဘယ်လိုပြေးရတာအတိတ်ကဘယ်လိုဖြစ်တာလဲဆိုတော့အိုးအမှတိတ်ပွဲကတော့လက်ပါတိုက်နေတာအဲတိတ်ပွဲတိတ်ပွဲရေးထားရတယ်အဲ့တော့ဘုဘံကရအတက်ကြီးတော့တိတ်ပွဲကအများကြီးအများကြီးနဲ့တော့ကြာပါတယ်ပြီးတော့မှဒုတိယကဘာစစ်ကိုရောက်သွားရောအဲဒုတိယကဘာစစ်ဆိုပြန်ရေးထားအများကြီးနဲ့အများကြီးပဲအဲဘုဘံကလည်းခါအခိုင်ရဲ့အိပြာအဆန်းပြောမိကြတယ်ကျွန်တော်ပြန်တဲ့ကန္နမှာထိုင်နေတာကြတယ်အင်းလေးသမောရိယာစိုက်တာပြီးတော့လေပြီးလိုက်ပြီးတော့ကန္နကဗိမ့်တက်ပြီးတော့ကားကိုမောင်းသွားတော့ဗျာတဲ့သူကအဲ့မှာဝင်လို့ရအောင်လို့ဟုတ်တယ်လို့အင်းလေးကတော်တယ်လို့ညာလည်းကောင်းကြတယ်လိလမှုလည်းရှိတယ်လို့မဟာစီမံဆိုရင်လို့ဘာသာရေးတွေကဖိုးရတော်ဘုရားတရားနဲ့ထိုင်ကြတာလို့ဘုရားကိုယ့်ကိုမြောင်းတွင်ကြည့်တာမရဘူးဆက်တိုက်တာပဲကိုယ်ကပါမနာဟုတ်အဲတဲ့ဒီကျိုးတွေရောက်ကုန်တော့စုံသွားတာဆုံးပြီးတော့6နေပထုံးကံတိုက်တယ်7နေသူတိုက်တော့ပြီးတော့မှဟောဟောနေမြတ်သွားကြည့်တယ်အတောင်ရသွားကြမယ်ဆိုဒီတိုက်ထသွားကြတာအဲဥမြကြီးကကြံနေခဲ့တယ်လူကြီးဆိုတော့အဲတဲ့ခေါင်းကောင်းနေပေါင်းဘိုင်းလေးနဲ့စေတံပူကြီးထက်သူကတရားတောင်းသမားကိုတောင်းတဲ့ပုဂ္ဂိုလ်ဆိုတာလက်ရလမ်းခေါ်
พาเลพยาพาเลพยาสวดมาสวดเลพยาพาเลพยาคนนั้นพยาเจนตระยิธาราลูกเรื่องดูเนี่ยนั่งลงดูเนี่ยปามันอยู่นะแต่ด้วยอารมณ์นี่กูเย่ใช่ในด้วยนี่อะไรที่จะมาใช้ด่าด้วยได้จานี้สมัยก้าวกันกับพ่อกูตัวมาละอากูตัวทารุสิมาพ่อที่ได้พูดสิละไอ้ตัดดิสิมาเนี่ยตัดดิยะเด็กว่าสิมาเปล่ามาตัวกูละอันนั้นก็เด็กรู้สิเช่นมันอยู่นะแต่ไม่ใช่ไม่ยากเลยรู้สิใช่อันนั้นก็มันไม่ใช่เมียเนี่ยตีว่ามาพูดเข้าใจละฉะนั้นเนาะไม่ยิ้มยาบ้ามาเยี่ยมพันธะที่มาในกุศลได้หมู่หมู่อากุศลอะไรวันใดดาวเนาะโมหะอากุศลอุติจารอากุศลที่เช่นนี้เองเราไม่ยิ้มยาเยอะในที่เราบอกว่าตีราตัวเลยมาถามว่าไม่ใช่ไม่ใช่เนี่ยตีว่าจะอะไรพระว่าจีละแล้วพระว่ายาบ้าละกูใส่ใจเป็นกบยาซาอะไรด้วยด้วยเนี่ยตัวนั้นเพียงไรร่างกายเพียงไรสิ่งที่กูชิมาจ้าจามันทำนะที่เลยแต่เดียวตู้ดูมันตัวกูละไอ้หลานถ้าก็ยังเนี่ยทีละยองทีละยองนี่งั้นมาอักดูพิจารณ์ไหมใส่เงินทานเงินยาไปดูดูค่อยยาไปกว่าตีนี่ละเลยไปตีนี่ไปทานหรือไม่ยาไปเขาบอกนะมันรู้ไอ้เนี่ยไปช่วยมาบอกนี่จ้ามามาด้วยแล้วจะสิ่งดูเดียวโอ้ทำไมด้วยเนี่ยเส้นมันเปลือยยาเขาบอกต่อพยาธิมีมาถามว่าပြောရင်လည်းဆရာလည်းညောင်းနေအစပေါ်ရင်မပြောလဲရပြောလဲရဖြစ်ရမပြောလဲရအဲ့ဒါဟိုပြောကိုပြောရမှာဆိုတော့မနိုင်တော့ဆိုစကားပြောရင်လည်းဖြစ်တယ်အဲ့ဒါလည်းပြောရင်လည်းအချင်းပြောဒီဘောင်းငါပြောအောင်မင်းကပြောတယ်လူပြောတာအဖြတ်ပြောရင်ဒေါသဖြစ်ကြပြောဆိုတော့အချင်းပြောလို့နာဘူးဘာပေါ့မလားမင်းစကားပြောတာနဲ့ကိုပဲအဲ့ပုဂ္ဂိုလ်တန်တန်နဲ့တတိပဌံရှိမရှိခွဲလို့မရဘူးလားဝဇိပိတ်နေရမှုစကားလည်းပြောလို့ရပါတယ်။ဟုတ်ပါလား။ပြောတဲ့ခါမှလည်းပဲလမ်းကြောင်းတော့နှမ်းမသိဘူး။သဘောကြလား။ကဲပြောလို့ရှိရင်ကဲစဉ်းစားပါ။ဒီကြံမောကြံတဲ့စဉ်းစားတော့ဘာမှကုသမရှိပဲနဲ့အပြောပြစ်တွေပြောလို့ရှိရင်လည်းစဉ်းစားကြည့်တတ်ကြည့်မကင်းဘူးလား။အဲမောဟအကုသိုလ်အခင်နော်။တတ္တဏ္ဍာမထင်းပြီးတော့မှကိုပြောတာဘာမှမသိရင်မောဟအကုသိုလ်ပါမသွားဘူးလားတဲ့နဲ့ဥဒိစ္စကပါမသွားဘူးလားအကုသိုလ်စိတ်တိုင်းမှာဆင်းရဲကရှေ့မှာပါပြီးသားပဲဒီနဲ့လည်းမလားဒီကိုရှုံးမနေဘူးလားကိလေသာမသိတိဆယ်ပါးအမိလေးလားရန်ဆိုမယ်เนาะလိုက်ဆိုကာမပိမောတိပိနှင်လောရှိတဏ္ဏအိငိုင်ခါဖြင့်တရားဘီရုတရားဘီရုယမုကိစ္စာပေခွာကြည့်သူပေခွာကြည့်သူကြောမျိုးချွေရန်သတ္တုကန္တနသေဘာပြသည်မကြမန်စစ်သေဘာသည်ရိုင်းတော်သူဆိုအောင်ကာမယိဟောတိတိနေဒုတိကန္နာအင်္ဂိတာဖြင့်ဘယာဘီရုယောမုပစ္စာပေခွာကြည့်သူယောမျိုးချွေရန်အတုကန္တနဆေဘာပြသည်မကြမန်စစ်ဆေဘာသည်ကောင်းပြီနော်ဘုရားရတယ်ဆိုတော့သမ္မုခေဘုရားရှင်ဘုရားကြီးရဲ့ရေးတဲ့ကျမ်းမှာတွေ့ရတာနော်ကိလေသာမန်စစ်ကြီးဆေဘာဆိုပြထားတာဘာပြောလဲဆိုတော့ဒီကဇာတိဖြစ်ရင်တေမာကျင်းကြီးတဲ့ဇာတိဖြစ်ရင်ပါရတယ်အဲတင်းတဲ့တရားမစ္စုမန်လို့ခေါ်တယ်လို့ခေါ်တော့အဲမစ္စုမာရအဲတော့တက်တဲ့သဘောတည်တဲ့သဘောမာရလို့သုံးထားတော့တင်းတဲ့တရားကိုဖြစ်စေတဲ့အကြောင်းတွေကိုကုတ္တန်မှာဝင်နေရင်မန်စစ်တီလို့ခေါ်တာဘယ်လိုခေါ်လဲအဲတော့နံပါတ်3ကကိုဘုရားရှင်ကတဲ့အဲ့ဒီပိုင်းခြားပြီးတော့ဟောထားတာ။ကဲတတ္တဝသူငါထင်ပြီ။ကာမုံ၅ပါးချက်ထင်းပြီးတော့အိမ်ကောင်းမှု၊ကျောင်းကောင်းမှု၊ပစ္စည်းတွေကောင်းမှု၊ကားတွေကောင်းမှုစသဖြင့်အကောင်းကြီးနဲ့ပုံဖော်ပြီးတော့ဝင်နေချာပြီးတွေးနေရင်ကာမဂုဏ်ဟောပေါ့လား။အဲ့ဒါတွေးနေလို့ရှိရင်တတ္တိငြိမ်းမလား။ဒီကိလေသာကိုဓမ္မောက်ကဲဝိပါကဇာတိလွတ်ပါမလား။
ိတ်အတွေးတွေဝင်နေရင်တဲ့အဲ့ဒါမန်စစ်တွေဝင်ပြီးတော့မတ်တဲ့ဘာဝနာလဲသာပေါ့လားဥပတိခါနော်ဘုရားရှင်ကဘက်ဆုံးတစ်ချက်မှမလွန်အောင်ဆုံးပါခဲ့တာဟောအတွေးတွေမှာအတွေးပုံဖို့ပြီးတော့ကြောင်းနေဆောက်ဖို့ပုံစံကြီးချနေတယ်တတိမရှိဘူးကားရီကောင်းအောင်အိမ်ကြီးလည်းကောင်းအောင်အဲ့ဒီအကောင်းကြီးဖြစ်အောင်ဝင်နေချပြီးတော့ရင်းနှက်ပြီးတော့တွေးနေလို့ရှိရင်ကာမသဘောလားဒါပြင်ကံဖြစ်နေတဲ့ကြောင့်ဣရိတာကိုကာမကိုဝိပါကကိုအကျိုးပေးစားဒီလွတ်ပါမလားအဲ့အဲ့ဒါကမန်စစ်တွေဝင်နေပြီလို့ခေါ်တယ်။နောက်ပြင်းတာပြင်းတာမိစ္ဆာဝိတ္တလိုလိုက်နေပြင်းနေခေါ်တာဘာမလို့တင်တော့ပြင်းနေတဲ့ပုံပုံဒီလည်းပဲကံဖြစ်နေတော့ကြောင့်ရလွတ်ပါမလားဓမ္မစစ်ကြီးခေါ်ရအောင်။ဒါမုတ်တိတ်တယ်ဆိုတာလည်းပဲအမှန်တရားကျေဝန်းတာဘုရားအစားပိုက်ဆာတာထင်တာမဟုတ်ဘူးတဲ့။ဒီအာယုံကိုငတ်တာကိုလည်းပဲမုတ်တိတ်တယ်ခေါ်တာတဲ့။ဒီပိတ်တာကိုအာယုံငတ်တဲ့သဘောလို့ပြောတာ။အမင်းတို့ဆက်ပြီးဟောတဲ့ချိန်ဝင်လေးလည်းမှသွားကြည့်တော့မှအိုးအဆန်းအဆန်းရမ်းမြန်လျှောက်ထားတာကံပါပါတယ်ဓမ္မပြရတဲ့အောက်ရှင်နဲ့တည်းတို့ရဲ့အပေလေးဝနာကြီးကိုပေတနေနဲ့ထဲ့ထားတာတဲ့ဓမ္မမြတ်ကပီတိနဲ့ပြီးတော့တခြားအတိတ်အာယုံမတောင်းတဘူးကုပ္ပိနဲ့ကိုနေနိုင်တော့ကြောင်းအာယုံမငတ်ဘူးတဲ့အဲ့တဲ့ပုဂ္ဂိုလ်ကအစင်းကိုတောင်းတတယ်တဲ့အစင်းပေါ့နော်အတန်တာတာတောင်းတတယ်အနတ်ကောင်းတာတောင်းတတယ်အရသာကောင်းတာလူကြီးကောင်းတာကြီးအံဓာတော့ကြအာယုံငတ်တော့ကြောင့်ပိတ်တာတော့ခေါ်တယ်လေအဲ့တော့အာယုံငတ်တာကိုပြောတာလို့ပြောတာမုတ်တိတ်တာပြောတာနော်အဲ့တော့မုတ်တိတ်နေဆိုရင်မြေကတဏ္ဍဥပါဒံကံဖြစ်မနေဘူးလားဒါဆိုရင်ကုတ္တန္တမတဲ့အဲ့မုတ်တိတ်ဘုရားလည်းပဲဣရိတာမန်စစ်ကြီးဝင်နေပြီလို့ပြောတာဖြစ်ချင်တာကဘုရားအရင်ဖြစ်ချင်လို့မုတ်တိတ်တာပြောတာနော်အာယုံငတ်တာလည်းပြောတယ်ဗျာတော့ကာမတိမုတ်တိတ်ပြီလူရှိတဏ္ဍတဲ့ကိုယ်တခုကပုံစံချပြီးအပြင်းထန်ကွင်ချနေတယ်ဣနေတာမသိလမ်းနေပြီအဲ့ငယ်ကပါသေးတယ်ခိနမိတ္တာလည်းတကယ်တော့မောဟအများကြီးဖြစ်တာပါတဲ့ဒါဆိုရင်ကံဖြစ်နေတော့ကြောင့်သူလည်းပဲဣနေတာတက်ပြီးကင်းတော့ကြောင့်ဇာတိလွတ်ပါမလားဒါဘယ်ဟာပြီလို့ဆိုတာဘေးကိုကြောက်တာကြောက်တဲ့အတိုင်းပြောတာတဲ့ကြောက်စီကလည်းဒေါသဖြစ်နေတော့ကြောင့်ဇာတိလွတ်ပါမလားအဲဟာယောမကိစ္စကဝဇိကိစ္စကိုပြောတာဝဇိကိစ္စပြောတာเนาะအစုံလမ်းရေမတည်ဘူးရဲ့တွေးရတွေးတာလေတွေးရင်တွေးနေတစ်ခါသားအဖြစ်ဒုက္ခရောက်တာကိုရန်သူရှင်တို့ရန်သူတွေကဘုလိုဒေဝကတွေးဝန္ဒီတာအဲ့ဒီကနေလာဝဝန္တာဆိုတော့ဝန္တာဝန္ဒီတွေဖြစ်နေတာညာကောင်းလားဒါအနေကမျိုးစိကောင်းမှာမလားဒါအစုံလမ်းနဲ့သူမတည်အစံလမ်းနဲ့အဲ့ဒီနိဗ္ဗာန်လည်းမတည်ပဲနဲ့ထင်ရလျှောက်ပြောတော့မျိုးစစ်ကြနေတာလေအဲ့ဒါဘုဇိကိစ္စခေါ်တာဟုတ်ပါလားပြောရင်းနဲ့ကိုပဲစဉ်းစားကြည့်ခန္ဓာမကောင်းကြောင်းလေးပြောမှဖြစ်ဒီဘာသာရေးနဲ့ပတ်သက်လို့အချို့တွေပဲသတိမထားတာရှိတယ်နော်ဘုရားကတားသိထားနေရတယ်သူငါထင်တော့ငါဘာသာသူ့ဘာသာသူခွဲကြတဲ့စီပေါ်တဲ့ကွာတဏ္ဍဆက်ကလွတ်ပါမလားဆက်နေပြီလေအဲ့ဒါဘုရားကမှန်တယ်ကွာမားတယ်သူထင်တာမာနပါမနေဘူးလားအဲတော့ညံ့တဲ့ပုဂ္ဂိုလ်ကြီးအဘုံချီလို့တေကုန်ပြီဆိုတာတွေးပြီးဝန်တန်နေဘယ်လိုမျိုးစေကြမှာဘယ်လိုရှုံးတာတော့တိထားကြနော်တိထားမှာဒီမျိုးစေတိထားရတယ်ဘယ်တတ်တော်ဖြစ်ဖြစ်မနှောမှာပေါ်ရင်မေတ္တာပေါင်းရမှာလေတတ်ကိုလို့သာပေါ့လားကိုယ့်ကိုယ်လုံးလုံးနေပါကိုကုသိုလ်များမှာအများကယ်နိုင်တာလေအဲ့တော့ကျလို့အမေလေးကကြာဒီမြတ်ကယ်နိုင်မှာမလားဒီထားနော်အဲ့တော့တွေ့တဲ့တွေ့တဲ့ဒီထားကြပါအဲ့တော့အစုံလမ်းရေတွေ့တဲ့မျိုးစီကြနိုင်ယူအဲ့လမ်းတော့လည်းမသိလို့ရှိရင်ဝတိကိစ္စဆိုမှတော့အဲ့ပုဂ္ဂိုလ်ကြီးဇာတိလွတ်ပါမလားအပေခွာကျေစုတလောကမှာမိဟောင်းပါအောင်ကြီးပဲတဲ့ကျေစုကိနေပုဂ္ဂိုလ်ရှိလားအဲ့ဒါတိုင်မကောင်းတဲ့ဂုံကြီးကိုခေါ်လိုက်ရင်ကျေးဇူးချေဖြတ်တာဟောပေါ့လားမကောင်းတဲ့အကြောင်းအပြစ်တွေကိုထောက်ပြပြီးတော့တွေးနေမယ်ဆိုရင်ကျေးဇူးချေဖြတ်တဲ့တက်မကိန်းဘူးလား
ီသာဖက်တတ်အဖြစ်တော့မကောင်းတဲ့ဂုဏ်လေးတွေကိုပေးပြီးတော့ပြောနေပြီဆိုရင်ဟိုရှုံးနေပြီဒီအဲ့ခါယေရှုနော်နောက်ပျော်မြွှေချွေရန်တဲ့အပေါင်းလည်းနဲ့ရောက်တဲ့ရရငါဘာကမကောင်းအကြောင်းကြီးပဲနော်ပြောပြီးတော့ပျော်မြွှေနေရင်လည်းပဲတဲ့တဏှာဥပါဒံကံဖြစ်မနေဘူးလားကဲဇာတိကုန်မမလားရောက်တာမှပြီးဝတ္တိပြီးမြင်တို့ရှိတယ်မှာအင်းငယ်သာဖြင့်ဘုရားပြုလူကမ္မုကိစ္စတပါးကြီးကြီးတောင်းချုပ်တယ်။နောက်ဆုံးအချက်ကပုခက်တယ်။အတုခန္ဓာကဆိုအခြေကအခြေရတော့ဟာဒင်ကကျောင်းရက်ထားတော့တယ်ပဲ။အတုခန္ဓာပရဝမနာဆိုကိုယ့်ကိုမြင့်တယ်၊သူများနှင်းချတာ။အတွင်းထဲမှာကိုယ်ကကိုယ့်ကိုအထင်ကြီးပြီးငါဘာကောင်းငါဘာရအောင်မြင်တာဖက်တာကြတော့အထင်သေး။အမှန်တရားမှန်တာလည်းပါတာပေါ့နော်။ငါဘလို့အရင်ကောင်းတယ်ဟာဘာရအောင်ရတာငါပဲနေငါရောက်ခဲ့တာဟာဘာလို့စီဝါကြီးအမျိုးကဘာမျိုးနဲ့ဖတ်သားကိုနှိမ့်ချကိုယ်ကိုမြင်တင်းပြီးတွေးနေတယ်ဆိုတဲ့ကောင်းလားငါဘယ်လောက်ကျင့်ထားတာငါပြင်ထိုင်ထားတာဘယ်လိုက်ထိုင်ထားတာအိဒါပဏိယဝန်ထားတာနင်းတို့တော့အပြော့ပေါ့တပတ်သားကိုနှိမ့်ပြောတာလေအတွင်းနေမှာပါတယ်ကညံ့နေဘူးလားအဲဘယ်လိုရှုံးတော့အဲ့ဒါဇာတိလောက်ပါမလားအဲ့တော့ဆယ်မျိုးနော်အာမပိလောရှိတနာအင်းငယ်ခါဖြင့်ဘယလူလူရောမုပိသာရောမူဖြေယအတ္တကန္တနာဆေပါပြသည်မကြမသူဆေပါဒကလညောင်းမှလည်းဒါဒီပဲပါတာလေအဲ့တော့တော့ဘုရားရှင်ကြတော့တိဏ္ဍမိတာလည်းလုံးဝမရှိတော့ဘူးကြောက်စီနဲ့မရှိတော့ဘူးအကုန်လုံးဆယ်ပါးလုံးဟာအဘိဓမ္မာညံတော်ကြီးနဲ့အကုန်ပယ်ရှားနိုင်ပြီတဲ့အမှန်တန်ဆက်တဲ့တရားနော်မြင်လဲမြင်ခဲ့တယ်ပယ်လဲပယ်နိုင်ခဲ့တယ်ဒါကိုပယ်တတ်ပြီးတော့မှလင်းတတ်ဖို့လို့ဗုဒ္ဓဖြစ်ပြီလို့ဘုရားဥဒန်းယူခဲ့တာနားလည်ပါလားဒါမြင်တရားပြောတဲ့လဲဒီပညာတွေဟာမသိတယ်ဘူးလားသိထားမှာနားလည်ပြီနော်တရားပြောတဲ့ဒီစကားဘယောက်ပြီးဖယ်မျိုးစီကြတယ်အတိနာနေမှာအကုသမလာမှာပေါ့သဘောပါလားရောက်တရားမပြောရဘူးเนาะသဘောတန်းညာသားပြန်ခွေးမိခွေးကြောင့်ခွေးစကားဖြစ်ပြန်ရောကာနေကာစကားဖြစ်လိုက်ငွားမြင်ငွားစကားဖြစ်လိုက်ဆိုကောင်းလားဇီထားပါအဲ့တော့ဘုရားတသမိကြီးအဲ့လိုမဖြစ်တယ်ဘူးလေနားလည်ကြပြီလားအဲ့ကိုစကားဟာတော့ဆိုဘုရားရှင်လိတော်မူတာကနိဗ္ဗာန်နိုင်ငံတည်ဥဒေထားတဲ့စကားဖះကမှန်တယ်များဖះတဲ့စကားလုံးနဲ့ဟာနိဗ္ဗာန်ကြီးကဥတည်ထားတာအခက်နော်ဘယ်တော့တန်းကြီးလိုက်ကြီးလိုက်ပြီးတော့နိဗ္ဗာန်ကြီးအောင်မဲ့အဆုံးသတ်ထားတာအဲ့တိုင်ကိုယ်စကားပြောလို့ရှိရင်အာလောကီအလိုနေတာဖြစ်ရမယ်ရောင်းနေတာဖြစ်စီရမယ်သီလနဲ့ပတ်သက်တာจิตတာဖြစ်ရမယ်ဒါပေမဲ့နိဗ္ဗာန်မဲ့ဖို့ကြီးအောင်လမ်းညွှန်တဲ့စကားမဖြစ်တယ်ဘူးလားအဲ့တိုင်ကလမ်းညွှန်လေးပြောင်းထားကြနားလည်မလားအမလို့တည်မလားအဲ့လားဆိုကိုတရားကျင့်တဲ့ယောဂီတွေရေရှည်မှာကြားတယ်ဖြစ်နေတာပါလေပေါ့နားလည်ပြီလားစကားပြောတတ်ပြီလားစကားပြောတာကဥမာတရားလို့ဖြစ်နေစိတ်ကဒီနေရှောက်မပြောပါဘူးနော်ဖောက်ဖောက်ဥမာဖြစ်မအိမ်မတက်သွားတယ်ကဲပကံပြောအထားတော်ကြီးပုံစံမကြဖြစ်နေဘာဖြစ်တော်ဘုရားတက္ကံအရှိအောင်ရောက်နေမယ်မဆေးမကြောတန်တန်ထိုင်ရင်ထားမယ်စွန်းစွန်းနေရာမရှိနေရာရွယ်နေရာပြည့်စုံရှိရင်ကြက်ကွာဟမသွားဘူးလားပါဟရင်ပြောကြပေါ်လာမှာပေါ့ကိုယ်အချိန်နဲ့မှမတွေ့တာဘူးကြက်ပြောမယ်ဆိုရင်မသိထားတော့လေပြောရင်အားဖြင့်ကုသိုလ်လာမလားအကုသိုလ်လာမလားအဲ့ဒါကိုပြောမယ်ပေးရမှာလားအပြီးနဲ့တော့ပေါ့လားအဲ့ဒါကြတော့အတိအယံဖြစ်ပြရှုရမှာပေါ့ဘာလို့မလဲရွှေ့ပြီးတော့နားလည်ရမယ်လေအခုဥပါဒနာပုံစံချရတယ်မတူလို့တိတိကျကျနဲ့ဒါကိုကြော်လွှဲရမှာဟုတ်ပါ့မလားအဲအချိန်တန်းတော့လည်းပဲသူ့နဲ့သူပြန်ထားလိုက်မပြီးဘူးလားအခုကမဟုတ်ဘူးနေရာမှားတာတွေပြည်စည်တာတွေကိုယ်နဲ့လည်းပြန်ပြန်ရသေးတယ်ဒေါသနဲ့လည်းပြစ်တော့ပြစ်တော့နဲ့ပြောရဲဆိုရင်နှခါရှုံးတယ်ဟုတ်ပါ့မလားနားလည်ပြီနော်အဲ့တော့ကိုယ့်ကိုပြင်ရပါနားလည်ပြီလား
ตอนมีน้อยละชิงได้ยิ่งมันอยู่ละตาเสียพี่อยากย้อนหลังเพราะทำไมเราจะเริ่มเพื่อมาจุดใดเจ้าเถิดอภิษฐ์ไม่อยู่ใจในบีละที่ย่องว่าละนะคะน้าเสียจุดใดเจ้าเถิดทำไมเราอภิษฐ์ไม่อยู่ใจในบีละละที่ย่องพี่ละพี่ละเบสาที่ลงจากละจะด้วยละเนี่ยละไม่ได้ยังตอนเที่ยวป้องในเมืองเทนี่ก็พิมพ์เลยนั่นเลยเนาะก็ต้องดาวกตีแดดดีนั่นเองนะไอ้เราเอ็มยังเลยกูยอมกินยาพอใจยังนะอ๋อไม่รู้เพริ่ไอ้ยังไม่ดูรอกูยังลาบุตรก็ได้ใจยังนะยังได้มันผมมาก่อนต้องบอกอย่างนะนั่นเองเนาะก็มีที่พิจารณาอย่างเดียวตรงนั้นมาติดชาติโดยสักแก่พออีกองนั้นชาติอะไรเดี๋ยวมีมาชาติอะไรประการเท่าไหนเท่าไหร่คนนั้นมาดูยังพออีกพิจารณาเช่นมาแล้วละเอ้ยอะไรวะอากุศลเพียงแม้ส่วนใหญ่ติดทานเองพอบอกเราบอกว่ากุศลเพียงใดจะไม่ยาวละอันดุตัวอะไรนี่นั่นแหละเนาะสมัยนี้แต่เอี้ยสิ่งนี้เนี่ยถ้าอยู่สุโขทัยนี่ตัวเอี้ยสิ่งก็จะไม่ยาวละพวกเราบอกเจ้าหน้าที่อาถรรพ์ตัวปอกเวรีทุกอย่างเองนะงานไม่ใช่ประโลมลูกดาผู้รวมลูกจาวต้องยันเนาะประตูชมประตูนาการเพียงมาถ้าบอกว่าไอ้มันนี่ได้ปะล่ะนะครับเราเล่นเตียนี่นี่เล่นเตียส่วนนี้จะมีอะไรมีอะไรเนี่ยแล้วในยานได้สิ่งอะไรเรามาจากเนาะแต่เมื่อที่เซนได้หันมาถามว่าที่นี่ไล่บุคคลนี่สิ่งนี้ใหญ่ของอะไรไทยน้องขนาดเพราะบอกนะก็ไทยมาเตียไทยน้องขนาดเราดูถ้าถ้าตอนนี้ไม่ชื่อหรอกเราผ่านเนี่ยถ้าตอนนี้ที่เซนมาตีท้ายมานั่นเลยจ้ามันนะนั่นเลยเนาะเอจีเนี่ยเราพออย่างพลาดมีแล้วโอ้ดูเชื่อว่ายังได้สิ่งนี้เนี่ยตลอดยังจีได้ไหมตลอดตัวแต่เนาะที่ส่วนใหญ่เช็ดเดียวคงยังอุ้มได้เพียงแต่มาหาอย่างได้แค่ก็ส่วนลายเลยไหมการเพียงแต่นั่นเลยเลยคนต้องมาไปทางอีโลกาที่ไหนเดียร์ไม่ซีปัญญาวุฒิมีเล็กในสิ่งบุรุษชงเนาะเพราะด่าหลังนี้เอาไงนะแกตาที่มีคุณธรรมเลยมาได้ด้วยแกผู้ได้เป็นบุรุษชงเนาะอะไรนะกูกะดูไปแต่เดินเดินนี้อะไรมาแต่เมื่อสี่เดือนมาเมื่อสี่มาวันนั้นมาเนาะมีเงินจ้างเงินยากอะไรผู้บากาดีอะไรมาแต่ตาที่มีดีเพื่อนเดินเพื่อนได้มีอะไรบุรุษกันเนาะรู้เนี่ยใช่นะพวกแกยังทำบ่เราติดทานเลยทำบ่กันเราโยงจีวันได้ขันทานไหนตัวเราอย่างนั้นกู้ตลอดในมาเลยการอยู่ไปที่นั่นตลอดหกเดือนเนาะเอออาลุงอาไม่พิจารณาพิจารณาปาลาพิจารณาหรือนั่นเลยเนาะทำไมท่านน้องขนาดยาหูมาจากนี่เลยเมียนายจารายนานายสารายทีใดอิทธิยาสิ่งสิ่งมันเลวล่ะแกจูดาจะมานั่นเลยพี่เนาะทำไมเมียนายเลยไปที่เส้นตัวนี้ล่ะไอ้เส้นเมียนายเลยพี่จะมาปองล่ะแกเสร็จเลยเนี่ยผู้พิจารณาปุณณานี้ที่มาทันสีทาบีแกจะทำเอาสุภาพแล้วแกพยายามจีได้เต็มที่การมาดันสุจังหูบ่ทำมาขันได้สีทาหรอได้เปลี่ยนไปยามไปปีนี้บาดว่าออกมาเนี่ยด้วยอะไรคนยิ่งโชคงี้ครับหมดแล้วนึกว่าชี้อย่างเนี่ยเงี้ยพม่าจะทำมาเปลี่ยนดีไอ้เราเนาะการนี้ที่มาจีไอ้สักอย่างมันเพี้ยนแต่ไม่ได้หรอมันเพี้ยนแต่ว่าปองบอลาตู้ได้มาทายเนี่ยก็พี่เนี่ยปองงานเนี่ยฮะเลยแต่ว่ากว่าจะปองมาลาอุลาปองรุ่นดูไอ้เฉลี่ยเช่าด้วยไอ้ลามาลาปูลามาลาก็ดูโชว์เนาะมันจะมุ่งเฉลี่ยชิ้นที่ป้าว่าก็มาบอกนะกูตัวปีเนี่ยอันเดชมุ่งทำมุ่งเนี่ยอันเดดีที่มาเชิงไปมาตัวบีเชื่อมุ่งตัวกูแล้วไม่ต้องได้ทำมากรีวังมาหรอกเลยไอ้ตัดดินดูสิฮะประตูนาฬิกาเปลี่ยนมาบ้าเปล่าล่ะนั่นเลยเนาะบ้าจังปู่ปู่รู้สิอักดูดมาเลยโดนเลยบ้าเปล่ามาล่ะนั่นเลยเนาะเชิงเนี่ยยังไม่อยู่ล่ะทีนี้ประธานเนาะมาถามအမှုရတဲ့အချိန်ကအရေးကြီးတယ်ဒါကိုပြောနေတာနည်းနေပြီနော်အဲ့တော့
ယနေ့တိတ်လိုက်ပြီးကြိမ်မျက်စီနဲ့မြင်လိုက်ပြီးအတန်နဲ့မလားအနံ့နဲ့မရအရလည်းမပေါ်ရင်ကိုယ်ဝူရမကြဘူးလား။အဲကိုယ်ဝူရအူတိုက်တယ်မနှောတကားပွက်မလာဘူးလား။အဲပွက်နာဘူး။အမှန်တည်းမြင်လိုက်ရင်တော့အဲဆက်ချက်ပြန်ပြီးငါနဲ့ပေါင်းရပေါ်လိုက်တွေးပြန်ပြီး။လမ်းသာလျှောက်နေတွေးညာတွေးလို့။လမ်းလျှောက်တာတက်တက်တွေးတာတက်တက်ဖြစ်နေတတိပဒံခိုက်ပါမလား။နည်းနည်းလေနော်အဲတော့သူမိခင်လေးမှာခဏတော့ကျင်တော့ဒီနေ့ဘုန်းကြီးစဉ်းစားထားတာကဘုရားကြီးလေးစောစောဣတိရှင်နဲ့မနေ့ကစောစောကြည့်အောင်လို့ဘညက်နဲ့ဒီကိုဘုရားခံရရတော့ပြောမချတဲ့ဆောက်ပြီးတော့ရက်တော်လေးဆိုတော့အကျင့်မရှိတော့ပင်ပန်းညားတယ်လေပေါင်လဲပေါင်တော့ပင်ပန်းတော့မကြိုက်ဘူးဘုရားစဉ်းစားတာညောင်ဒီနေ့စောစောဣကြမယ်မနေ့ကတို့အာဘောဂတိယသူတွေဆောက်ကြည့်မယ်ပြောမချတဲ့နိုင်ရင်းဆောက်ကြည့်မယ်နော်စောစောထားလို့ပေါ့ထားနိုင်မလားသောသောအိမ်မယ်နော်ပြီးအိတ်ကြမယ်နော်သောသောအိမ်ပြီးသောသောထားမယ်နော်ဘဒလေးပါလည်းဖောက်ပြန်တော့ခန္ဓာဝင်ရလေးတော့လည်းပဲသူ့လည်းပဲနည်းနည်းတော့ချော့ရလိမ့်မယ်စိုးလို့လို့မရဘူးနော်အဲ့တော့သူ့ခိုင်းမယ်ဆိုရင်နည်းနည်းတော့သူ့ကိုညာရလိမ့်တာပေါ့သောသောအိမ်အိမ်ပြီးမနေ့ကဘုံ၄နိုင်စမယ်သဘောတူလားမှန်ပါဘူးအစောသေးလားမှန်ပါဘူးဟုတ်နော်အဲ့တော့နည်းနည်းလည်းထားပြီးတော့ဘုံလို့ဒီမှာစုကြမယ်နော်အဲ့စုပြီးရင်ဘုံလို့အတိခံခြင်းပြီးတော့ဇင်းရလျှောက်မယ်နော်လမ်းလျှောက်ဇင်းရချောင်းရင်းနဲ့ပို့တရားဖတ်ကြမယ်ဒါလည်းမလားဘာပေါ့လဲနော်တရားလေးနှလုံးပြန်လိုက်မှတ်လိုက်နေမနေ့သူနေပွင့်နေချီပေါ့ဘာပေါ့လဲအောင်ခြင်းနေချီတိခံတင်ထားမယ်သဘောတူလားမှန်ပါဘူးပြင်စောစောအိတ်မှလားမှန်ပါဘူးစကားများမနေနဲ့နော်အိတ်ကြနော်စကားပြောလဲပြောဝင်ရှိပါတယ်သူတော်ဝစီပိတ်တာတော့နည်းနည်းကောင်းပါတယ်ဝစီကပဇာတာပိတ်ထားတာမနှောမပိတ်တယ်မရသေးဘူးအနှောလုံးပိတ်ရမှာနော်ပဇာပိတ်တယ်မနှောပါပိတ်ရမှာနော်ပဇာတာပိတ်ထားပြီးခင်ဗျားရှောက်ပြီးတွေးနေကောင်းပါမလားအဲ့ဒါဝစီတင်ခါရဆိုတာမနှောကစတာနော်မနှောလဲလုံအောင်ပိတ်စောစောအိတ်ရှုမှတ်ပြီးအိတ်ကြနော်လက်ကြိုင်ဘုံလို့အဲ့လမ်းရှောင်ရင်ဇင်းညာရှောင်ရင်နော်အမူအရာတိုင်းမှာသတိပဋ္ဌာန်ထည့်ကြရအောင်ဟုတ်တယ်မလားမျက်စိနဲ့တိတ်မလိုက်တော့ဘူးနော်နာနာနှကောင်းရှာဖဲကိုယ်မှာမပြတ်လောင်းနေတဲ့အမူအရာကိုထောက်လျှောက်ရှိမှတ်တာတွေ့မယ်နော်ဒီတော့မှစိတ်စိတ်ကလေးမူအရာတွေကိုအစစ်အသေးစိတ်မှတ်လို့ရှိရင်ပြည်တဲ့တတ္တိယမြန်မြန်ခမ်းတာပေါ့ပိုးကြည့်နေလိမ့်မယ်နော်သဘောတူလားမင်းကယူသားကြမယ်နော်စောစောနားရအောင်နော်ဒီကဲတဲ့ဘုရားရှင်ဟောကြားဆုံးမှာမူတဲ့အတိုင်းပြီးတော့တန်တမန်တကယ်ရှိတာကกายปณะตาเนี่ยเอออันไล่แต่ถ้าผิดแต่ตีตัวตะชาละขันธ์ผิดแต่ล่ะเป็นฆาราวิธีเออมโนระกาปุญญ์เอาบ่ลองมุล่ะเออเสร็จด้วยในญาณมาเป็นตะเนอัศชีเด้ละมาจ้ะเนาะแล้วสิมาอมังพ้องไล่ตัวตัตตะทีมั้ยญาณมาล่ะတော့ตะนะอมังจันทร์โหลน่ะเลยท่าอ่ะเนาะအဲသစ္စာဘုသုသဘုရားနားလည်ကြပါအဲပြီးရင်ပြင်ဉာဏ်လမ်းမယ်ဆိုရင်တော့တတ္တဝါပါသေးလားအဟံလားတုတ္တလားတကားရောပြောသေးလားသိသိတဲ့ပြင်နဲ့ရှေ့ဆက်တာလားပြီးဆုံးတာလားဟုတ်တယ်မိနေကြရမှာနော်ဒီတိုင်းပါများအထုံးလေးမကောင်းဘူးကုသိုလ်တရားရင်းများတဲ့ပြင်မသေးခင်ကာလမှာလည်းဒီကုသိုလ်မျိုးစရာစိတ်တိုင်းညာလို့လို့မကုန်သုံးလို့မကုန်ပြေဆုံးကျဲပါချမ်းသာတဲ့အပြင်မြညာဘုံညာမှာဆောင်နိုင်ပြီးအရဟတဘုရင်ပေါင်းမြောက်၍ကိလေသာတတ္တိကုန်ခန်းကဇာတိမလားခန္ဓာဇတ်တိတ်ငြိမ့်နေကြပါစေAmen.
ားတယ်ဆိုရင်မလို့အလုံးမပြတ်ရှင်နဲ့နော်ဘာရင်နိုင်ရင်နဲ့မပြတ်ရှုမှတ်ပွားများပါသတိဖြင့်တော့ခြင်းတရားမမိပါနဲ့နော်ကိုယ်နေတည်ရင်အမေနဲ့ကတ္တအောင်ရောလို့မန်ကြတိထီအောင်လုပ်ရမယ်နော်ဒီမှာပတ်တဲ့နေရာတွေ့ပါအားထုတ်ကြနော်